Okay, đó wheel speed sensor. Đi ship bênရဲ့ wheel speed sensor. So đi con này ônတိုင်းကြည့်လို့ရတယ်နော်ဒီမှာ။ ônတိုင်းကြည့်လို့အုံထောင်ကျော်1200လောက်ဆိုဒါဒီကောင်ကောင်းတယ်။ဆိုတော့ဒါ wheel speed sensor ကိုမှဘယ်ညာရှိတယ်။ဆိုတော့ဒီ sensor လေးတွေကောင်းမကောင်းဘူး။ônတိုင်းကြည့်လို့ရမယ်။ဆိုတော့ဒီကောင်တွေမကောင်းဆိုရင်ဒါဒီကားရဲ့ဂီယာမချိန်ဘူးလေ။ဂီယာချိန်ကြတာတွေဖြစ်တယ်။ပြီးမှတစ်ခါဒီမှာ brake ဒီကောင်တွေကဘာတွေဖြစ်လဲဆိုတော့ဒီမှာကြာလို့ရှိရင်ဒီမှာဒီဘေးတွေစားသွားပြီးတော့ဒီဇောင်းတွေစားပြီးတော့ brake ကရမ်းသွားရင်ဆိုတော့လဲမယ်ဆိုရင်တော့ brake ကိုတာယာဟတ်ကိုဇုံလဲရမှာဆိုတော့တာယာဟတ်ကိုမလဲပဲနဲ့